ဟုတ်ကဲ့မင်္ဂလာပါကျွန်တော်ရဲ့ channel ကိုဝင်ရောက်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်အခုကျွန်တော်ဒီတစ်ခါပြောလာပြီးမှာကဖုန်းတွေမှာ screen show ရလို့ရတယ်လို့ကွန်ပျူတာမှာလည်း screen show ရလို့ရပါတယ်ဘယ်လိုမျိုးရတယ်လဲဆိုလို့ရှိရင် Wi-Fi လေးကို download မလုပ်ဖက်နဲ့ဒီတိုင်းပဲ screen show ရမယ်ဆိုကြပါတော့ဘယ်လိုမျိုးရတယ်လဲဆိုလို့ရှိရင်ဥပမာကျွန်တော်တို့ရိုက်ရှင်တဲ့ဥစားလေးတစ်ခုယူလိုက်တယ်ပေါ့နော်ယူလိုက်ပြီးဆိုလို့ရှိရင် window key ကိုနှိပ်ထားမယ်ပြီးရင်ကျွန်တော်ဒီမှာ PRD SCN ဒါလေးကိုနေလိုက်ပါ။ screen လေးကဘယ်လိုလေးဖြစ်သွားလဲ။ main သွားတယ်။နောက်ပြန်ပေါ်လာတယ်။ Okay เนาะအားလိုက်ပြီးသွားပါပြီ။နောက်တစ်ပုံပြန်ကြည့်အောင်။ window လေးကိုဖြည့်ထားမယ်။ဒါကြတော့ PRD SCN ဆိုတဲ့ key လေးကိုနေလိုက်မယ်။နောက်တစ်ချက်ရိုက်သွားပြီเนาะ။အဲ့ဒါကိုဘယ်မှာကြည့်သလဲဆိုလို့ရှိရင် this PC ထဲမှာကြည့်လိုက်မယ်။ feature ထဲမှာscreen shot ဆိုတဲ့ file ရှိတယ်။အဲဒီမှာဝင်ကြည့်လိုက်ပါ။ဟောဒီမှာပထမရိုက်ထားတဲ့ပုံလေးလာကြည့်အောင်။ဒါနောက်ထပ်ရိုက်ထားတဲ့ပုံ။ Okay ။ Okay ခုလိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်ပြောပြပေးတာလေးကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ like and share လုပ်ပေးဖို့တောင်းဆိုပါရစေ။နောက်ထပ်အသစ်တော့ video တွေတင်လို့ရှိရင်မတိလဲရမှာဆွဲရတဲ့အတွက်ဒီနောက်အကောင်လုံးလေးကိုနှိပ်ထားပေးစီချင်ပါတယ်။အလုံးကိုကျေးဇူးတင်ပါတယ်